ming <c oughs> la ba um, UM pya ကျွန်တေ um, ာ်အချီစံ company limited ကဇေယျထပ်ဖြစ်ပါတယ်အာကျွန်တော်အခု m1 meeting မှာကျွန်တော်အနေနဲ့ case study တခုကိုကျွန်တော်ပြချက်ပါတယ်ဗျာကျွန်တော် case study အကြောတော့ lot sharing with m1 ဆိုတဲ့ခေါင်းစဉ်လေးနဲ့ပြมาပါအာဒီ m1 ဆိုတဲ့ခေါင်းစဉ်လေးနဲ့မပြခင်မှာကျွန်တော် ဖြစ်သွားတဲ့ဒီဒီလိုမျိုး project တခုဖြစ်သွားတဲ့အကြောင်းအဆအလုံးလေးပြန်ရှင်းပြပေးပါမယ်အဲကျွန်တော်ရှိကိုရောက်လာတဲ့အချိန်မှာတော့တို့က internet 6လိုင်းရှိတယ်ဒီ project တခုကိုကျွန်တော်တို့လာပြပါရဲအဲဒီမှာက sharing server ပါတယ် wireless access point นี่လေတုံးဖို့အတွက်တို့ကစီစဉ်ထားတယ်ကွန်မြူနာ190လောက်လည်းတုံးဖို့ရှိတယ်အဲဒီမှာလည်းဖုန်းတွေလည်းပါမယ် tablet တွေလည်းပါမယ်ပေါ့ အဲ့ဒီမှာအကြီးကြီးတဲ့ management level တွေအကုန်လုံးကိုကြတော့သူကဘာပေးခြင်းလဲဆိုတော့ back end line တိုင်းပြန်ပေးခြင်းတယ်။အဲပထမဆုံးစပြီးတော့တုံးနေတဲ့အချိန်တော့ဘယ်လိုတုံးနေလဲဆိုတော့အခါကျတော့အဲ့ဒီ internet 6လိုင်းလုံးက relink လို့မျိုး wireless spot ဘဏ်ကိုတုံးနေတာဘယ်လိုတုံးနေကြလဲဆိုတော့အေပို switch လေးတစ်လုံးနဲ့ခံနေအဲ့ဒါတော့ကြိုးတွေနဲ့တုံးကြရတယ်။ရိုးရိုးဒီ laptop တွေဘာတွေကကြတော့ဘယ်လိုတုံးနေလဲဆိုတော့ဒီလို SSID နဲ့တုံးနေကြရပါဘော။အချင်းချင်းချင်းတွေပဲဒီရှိနေတဲ့လူတွေကတုံးနေကြတာ။ သူတို့ကဘလိုမျိုးလုထုတ်တဲ့အဖွဲ့အစည်းကြီးလေဆိုတော့ဒီ research and development လုပ်နေတဲ့ဖွဲ့အစည်းကြီးတစ်ခုဖြစ်တယ် temporary office တစ်ခုလည်းဖြစ်တယ်အဲ့လိုမျိုးတုံးနေတဲ့အချိန်မှာဘာတွေဖြစ်လာလဲဆိုတော့တကယ်တမ်း printer လိုဟာမျိုးတွေ data sharing လိုကိစ္စမျိုးတွေလည်းကြာလေကြာရောအဆင်မပြေတော့ဘလိုအဆင်မပြေဘူးလဲဆိုတဲ့အခါကျတော့ဟိုကျွန်တော် sharing နဲ့မှတွားပြီးတော့ဒီ sharing ဒီ data server နဲ့မှတွားထည့်မယ်ဆိုဘလိုထည့်လဲဆိုတော့ဒီတိုင်း memory snippet ကူပြီးထဲတာလို့နောက်တော့ is drive နဲ့ကူပြီးထဲတာလို့အဲ့လိုပုံပုံစံမျိုးတွေဖြစ်နေတာဗျာ ပြနေတဲ့ခါကျတော့ဘာလို့ဖြစ်လဲဆို Viral Guide တွေအချင်းချင်းမှာအစိမ်းမပြေတာမျိုးတွေဖြစ်ပြီး network ကလည်းတူးတီးချာချာတည်တည်တတ်တာလည်းမရှိဘူးမရှိတဲ့ခါကျတော့အဲ့လိုအခြေအနေမျိုးပြီးတော့နောက်ထပ်တစ်ဆင့်ဘယ်လိုပြောင်းလဲသွားလဲဆိုတဲ့ခါကျတော့ဒီလိုပုံစံနဲ့ပြောင်းလဲပြီးတော့ဖြစ်သွားတယ်ဖြစ်သွားတဲ့ခါကျတော့ဒီဒီမှာ internet ချောင်းလိုက်လို့သူက switch ထဲကိုထည့်လိုက်တယ် switch ထဲကိုထည့်လိုက်ပြီးတဲ့ခါကျတော့ဒီ internet တိုင်းကဒီ DHCP ကိုချခိုင်းတယ်ချခိုင်းပြီးတော့သူတို့ကနေပြီးတော့အထက်မှာရှိနေတဲ့ client တွေကိုတုံးစေခြင်းတယ် ညနေကျင်းကတော့ဘလိုဖြစ်နေလဲဆိုတော့ဒီ client အနေကဒီ internet ကထွက်ရင်လဲထွက်မယ်ဒီမဲ့ internet ကလဲထွက်ချင်းမထွက်တော့မှာပေါ့ဘာလို့လဲဆိုတော့ဒီဟာပဲ DHCP ချပေးတော့အဲ့တော့သူကဒီဘက်ကိုထွက်စေချင်တယ်ဆိုဘလိုလုပ်ရလဲဆိုတော့ကျွန်တော်ဒီမှာလာပြီးတော့ static mode တွေလာပြောင်းပေးလိုက် IP တွေကို IP တွေပြောင်းတော့ဘလိုဖြစ်လဲဆိုတော့ That's not idea ចောင်းမဟုတ်ဘူးတခြားအပြင်ကိုသွားပြီးတော့အလုံးလုံးနေဒီ laptop တွေကဘာဖြစ်သွားလဲဆိုတော့ဒီမှာ static IP တစ်ခါပြောင်းတယ်အပြင်ရောက်သွားတယ်အပြင်မှာ internet တုံးကျင်တယ်အနေဆိုဖုန်းနဲ့와လဲ hotspot ဖွင့်ပြီးတုံးကျင်တယ်ဆိုတော့ဘာဖြစ်လို့လဲဆိုတော့ DSB ခြောက်ပြန်သွုံးပါအဲ့တော့ဘာဖြစ်ပေါ်လဲ static တွေပြန်မေးရွားတယ်တခါပြောင်းပြီဘာပြောင်းလို့လဲဆိုတော့တခါရုံးပြန်ရတော့ static တခါထဲတယ်ထဲတဲ့ခါကျတော့ IP တွေအားထဲချင်နိုင်တယ်ထဲတယ်ဗျမ်းမတာတွေဖြစ်ကုန်ကြအဲ့လိုမျိုးနေဖြစ်နေတဲ့ခါကျတော့ဒီလိုပုံစံနဲ့ရောင်းလာတဲ့ဆွေချာတို့ကိုကျွန်တော်ကနေပြန်ပြီးစဉ်းစားတယ်ဘလိုမျိုးပြန်သွုံးပါလဲဆိုတော့ကျွန်တော်စဉ်းစားတယ်အဲ့လိုမျိုးစဉ်းစားတဲ့ခါကျတော့ကျွန်တော်တို့ကနေပြီးတော့လိုအပ်မဲ့ဆွေချာတို့ကိုကျွန်တော်တို့ကနေချလိုက်တာနောက်တော့ login နဲ့ customer တွေဘာလို့ login နေလဲဆိုတဲ့ခါကျတော့ network design ကိုလေ stable ဖြစ်စေချင်တယ်ပြီးဝိုင်းတူ define လုပ်ထားမဲ့ user တွေ permission ရတယ်သူတို့လိုအပ်တဲ့ internet line ကိုသုံးစေချင်တယ်။ပြီးသွားရင်ဒီ user တွေမှာဘယ်လောက်ပဲ bandwidth သုံးမဲ့ဆိုတာမျိုးလေတစ်ခါလုံးချင်ပြန်တယ်။တော့တော့တတ်တာပေါ့ဗျာ customer တွေဆိုတဲ့အတိုင်းပဲ။အဲနောက်ကကြာတော့ဒီလိုပေါ့ဘဲ group ကတော့ဘေး internet line ပဲသုံး။အဲ့ internet line down သွားရင်အဲ့ဖွဲ့ရတော့တူပဲဘေးပြန်သွားဆောင်ပေါ့လေ။အဲ့လိုပုံစံမျိုးလေဒါပေမဲ့သူ management အကြောင်းဘာဖြစ်ချင်လဲ internet line ပဲပြတ်မခံနိုင်ဘူး။ဘာလို့ချင်တယ်ဆိုတော့အဲ့တို့ကိုသူ့ကိုသတို့ဒီဘေးနာအနေနဲ့တော့သူတို့ ကံလာလို့တဲ့အဖွဲ့ရတဲ့တို့တော့နော်ဒီ internet line တစ်လုံးတစ်ခုပြန်ပေးမယ်ဗောအဲ့ဒါကိုလေသူက back up အနေနဲ့ကြံ၃ဂျင်တယ်အဲ့လိုမျိုး၄ကြီးနေပဲပြည့်နေတဲ့ခါကျတော့ကျွန်တော်ကဒီလိုပုံစံဒီဇိုင်းတစ်ခုကျွန်တော်ဆွဲပေးလိုက်တယ်အဘီလို2011 3011 router တစ်လုံးနဲ့တွုံးပါပြီး वाय င်ကြံတဲ့ hardware ကိုကျွန်တော်က switch တွေကိုကျတော့ cisco 125 switch တွေနဲ့တွုံးမယ်ဆိုပြီးကျွန်တော်ကရွေးလိုက်တယ်အဲ့တော့ cma internet line 6 line လုံးကတော့ဒီ micro tide တွေကိုပဲဝင်ပေး အဲ့ဒီပုံမှန်ကျွန်တော်တို့ကဘာပြန်ပြည့်တုံးမလဲဆိုတော့လိုရှင်နေမတ်တက်ကိုကျွန်တော်ပြန်သုံးမယ်ဆိုပြီးကျွန်တော်စဉ်းစားလိုက်စဉ်းစားပြီးတော့လဲအဲ့တိုင်းလဲကျွန်တော်တို့ကနေပြီးတော့အကောင့်ထဲပို့ပြီးစဉ်းစားရပေါ့အဲ့တော့ကျွန်တော်ရဲ့ case တွေဒီခေါင်းစဉ်ကလိုရှင်နေခွင့်မာဒီ1ဆိုပြီးကျွန်တော်ပေးထားပြစ်ပါတယ်ဒါလော်ဂျီကယ် concept ပါလော်ဂျီကယ် concept နဲ့ပြန်ပြောမယ်ဆိုတော့ဒီ department တစ်ခုရှိမှာဆိုဒီ department ကသူ့တုံးရဲ့ internet line ဒီ internet line ပဲတုံးမယ်ဒီ internet line နဲ့တုံးမဲ့ဟာလဲသူ့အချမင်းမှာလဲကျွန်တော် DHCP ပဲအချမင်းမှာသူ့ကဒီ line ရာပဲသူ့ထွက်ရမှာဒီစား line ရာထွက်လို့မရအောင် ဒီလိုပဲပေါ့လေတခြားဓမ္မမဲ့ကျွန်တော်ဓမ္မမဲ့ ABCD နဲ့ခွဲထားပါဗောလေ B C D E F အကုန်လုံးကသူ့ line နဲ့သူတော့မယ်ဒါပေမဲ့ management ဖြစ်နေမယ် LAN ဒီ line တစ်ခုလုံးကကျွန်တော်တို့ကဒီ line တစ်လိုင်းကိုသုံးမယ်အဲဒါကကြတော့ဒီဘက်အชั้นနေအကုန်လုံးကကျွန်တော်တို့က loop sharing ပုံစံနဲ့အလုပ်လုပ်မယ်ဒီဘက်အชั้นဟိုကြတော့ကျွန်တော်တို့က loop blending ပုံစံနဲ့ကျွန်တော်တို့ပြန်သွာမယ်ကျွန်တော်လည်းအလိုမျိုးစဉ်းစားပြီးတော့လုပ်တာဗျတာတာ အဲကျွန်တော်ကအဲ့ဒါပထမဆုံးမလုပ်လိုက်ရလေဆိုတော့ဒီ rally နေတုံးတဲ့ခါကျ Rally နေရဲ့ IP တွေကိုမတူအောင်လို့ဆိုကျွန်တော်ဘယ်လိုပေးလိုက်လေဆိုတော့10နဲ့192နဲ့ကျွန်တော်ချပေးလိုက်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော် trace လိုက်ရတယ်လွယ်အောင်လို့။အဲ router 1ဟောတော့10.1.1 gateway 192.168.254.0ပေါ့ဒါတော့ကြိုက်တော့ထားလို့ရအောင်။ဒီလိုပုံစံမျိုးနဲ့ကျွန်တော် console ကိုသွေးလိုက်တယ်။ဒါပေမဲ့ခုကျွန်တော်ဒီမှာ screenshot တွေယူပြမယ် presentation မှာကျတော့ကျွန်တော် RB2011 ကိုသုံးထားအောင်မဟုတ်ဘူး။ RB951 မှာသုံးပြီးကျွန်တော်ပြတာတာ။အဲ့တော့ကျွန်တော်က1လေးလိုက်မဲ့ကျွန်တော်သုံးလို့ရရ။ဘာကြောင့် RB951 မှာပို့ကငားပို့ပဲပါတာတော့ เดปุ๊บขึ้น Wireless ก็จ้ะแล้วเราเนี่ยธุรกิจอินเทอร์เน็ตเปลี่ยนมีอยู่ได้ปะยะอยู่ได้ตัวเจ้าโฟนอ่ะเนี่ยอยู่แล้วเจ้าเปลี่ยนโหลดท่าไอ้ก็จ้ะเราที่มาเจ้าวาลีแลนก็ปะมั้ย2แลนก็จ้ะเราโหลดแชร์เน็ตปုံเต็มเนี่ยปะมั้ยนอกจาก2แลนก็จ้ะบาลงไปท่าเจ้าโหลดเบลแลนซีนปုံเต็มเจ้าโหลดท่าเอออาร์บี2011มาโหลดลงมาหาเนี่ยอดิก็อาร์บี2011มามาโหลดลงมาบาจันเนี่ยพี่น้องมาบอก CRS 125ตัวบารู้อ่ะจ้ะบาไปโหลดมาแล้วเสร็จแล้วก็เจ้าตัวละนจูฤทธิ์ด้วยตัวไปโหลดมาตัวรู้อ่ะ ဒီဘုံအမျိုးနဲ့ပဲအလုပ်လုပ်မှာဆိုတော့ကျွန်တော်အဲ့ဒီပုံမှာဘာမှ configuration မရှိဘူး။ RB2011 မှာပွဲအလုပ်ကလုပ်မှာ။အဲ့ RB2011 မှာကျွန်တော်ပထမဆုံးဘာလုပ်မယ်တော့ဒီ1.1ဘိုင်းမှာရှိနေမဲ့ကျွန်တော်တို့ interface ဘိုင်းတွေအကုန်လုံးကျွန်တော် assign ချမယ်။ပြီးမှကျွန်တော် DHCP ဆက်ပေးချက်မယ်။ပြီးမှ NAT run မယ်။ပြီးမှကျွန်တော်ကဒီမှာ address list တွေကျွန်တော် create လုပ်ပေးမယ်။ပြီးတော့သူကဘာပြေတော့မပြောထားသေးလဲဆိုတော့စပြီးသုံးတဲ့အခါမှာ internet ကိုဘေးမသုံးခြင်း။အဲ့တော့ကျွန်တော်ကဘာလုပ်မယ်ဆိုတော့ firewall မှာကျွန်တော် deny rule တစ်ခုရေးထားပေးမယ်။နောက်ဦးပြီးတော့မှာကျွန်တော် group တွေကိုကျွန်တော် mangle one နေခွဲပြီးတော့ ကျွန်တော်သူ့ group နဲ့သူ့ရဲ့ internet line နဲ့တွဲလို့ရအောင်လို့ကျွန်တော် IP တွေပဲထဲမှာကျွန်တော်ပြန်ရေးပေးမယ်။အဲ့တော့နောက်ခုကတော့ဒီညာတော့ဒီ mangear room ကဓာရေးတာပေါ့ပြီးတော့ဒီ mangear room မှာရေးထားတာကတော့ကျွန်တော် router ထဲမှာပြန်ပြီးရေးထားပါဗောလေ။ဒီပုံစံနဲ့ကျွန်တော်ဒီအဆင့်မဲ့တွဲမှာပါ။အဲ့တော့ load balancing ကဘာกว่าလဲဆိုပြီးတော့မေးကြရင်မေးတာလည်းရှိတော့ကျွန်တော်ကိုယ်တိုင်လည်းဇဝေဇဝါဖြစ်နေရတယ်အများကြီးရှိတယ်။တကယ်တမ်းကျတော့ load sharing ရေးရလဲ one of the load balancing ပဲလို့ကျွန်တော်ကတော့အဲ့လိုပဲကျွန်တ <sì, S 1> ော people, ်ကနားရည like ်ထားရတယ်ဒါမဲ့ဘလို့กว่าလဲဆိုတော့ load sharing လုပ်မယ်ဆိုရင် policy based routing နဲ့ရေးရတယ်အဲ့တော့ man geru ကြီးတုံးလာတာရှိတာပေါ့ပြီးတော့ routing နေလဲကျွန်တော်ပြန်မေးကြတယ်တခြား igbp bgp protocol တွေမှာလည်းကျွန်တော်အများနောက်ပိုင်းကျရင် load sharing ပဲတုံးလာများတာပေါ့လေအဲ့တော့ပြီးတော့ပြောတဲ့ load sharing မှာကြတော့ကျွန်တော်ကတော့ကျွန်တော်ကတော့ဒါဟိုအရင်တော့အ meeting မှာဆရာမကီတိုပြောထားတဲ့ definition နိုင်ကျွန်တော်ပြန်ပြောတာပါ share traffic load to multiple <inaudible> link ပဲ။ तू आ တော့ traffic load တွေအကုန်လုံး multiple <inaudible> link <children 檜 isi> မှာတိုးသွားမယ်။ and အဲ့ဒီ my ami ဒီမှာကျတော့ sqlalchemy တော့ဘယ်လိုပြထားလဲဆိုတော့ तू ကဒီ website တွေကို तू traffic ကို तू ပြန်လုပ်သွားတာ။ကျွန်တော်ကတော့ website တွေကို google ဆိုရင်ဘယ် internet line နဲ့မှတ်ထွက် facebook ဆိုဘယ် internet line နဲ့မှတ်ထွက်ဆိုတဲ့ပုံစံမျိုးနဲ့အပြောင်းသွားတာ။ကျွန်တော်ကတော့အဲ့လိုမျိုးမဟုတ်ဘူး။ဒီ user group ကဘယ် internet line ကိုပဲ तू 啊ဘယ်နောက်ထပ် user group ကဘယ် internet line ကိုပဲ तू ဆိုပြီးတော့ကျွန်တော်အဲ့လိုမျိုးပဲကျွန်တော်လုပ်ထား။ဒါတော့ load balancing နဲ့ပတ်သက်တဲ့ဟာပါ။အဲ့တော့ လုံမလန်းစင်းအောင်မှာပဲလုံရှဲရင်းဆိုတဲ့ function တစ်ခုကပါနေလို့ပဲကျွန်တော်တို့ခံယူထားတယ်လုံပဲအလန်းစင်းမှာကျတော့ဒီရတဲ့ eSIM ရှိမယ် anti eSIM မပြုံးကပြောသွားတယ် PCC လို့ဟာမျိုးလို့ရှိမယ်ဘောင်ရင်းလို့ဟာမျိုးလို့ရှိမယ်ဘောင်ရင်းဆိုရင်ကျွန်တော်တို့တော့တုံးတယ်အီတာအီတာ channel ပုံစံမျိုးနဲ့လို့လို့တယ်ဘောင်ရင်းကအဲ့ဒီပြုံမှာတခြားပုံစံမျိုးဒီနှစ်လိုင်းကိုပဲတစ်လိုင်းဝင်တစ်လိုင်းထွက်ပုံစံမျိုးတွေလည်းလို့လို့တယ် PCC ကတော့အလုံးနဲ့တိပြီးသားဖြစ်မှာပါပြီးတော့လည်းပြောသွားတယ်ဒီ ဘာကလေးကလုံးကိုအားလုံးပြန်ပေါင်းလိုက်ပြီးတော့မှသူကဘန်ဝိတ်ကိုပြန်ချိန်လိုက်တဲ့ပုံစံမျိုးတော့တုံးတာ။ဒါပေမဲ့ကျွန်တော်ဟာကျတော့ဘန်ဝိတ်ကိုလည်းမချဲ့ဘူး။ကျွန်တော်ကဘာပဲလုပ်မှကျွန်တော် user ကိုတက်ဆိုင်ရာသူရဲ့ internet line ကိုပြန်သွသွားဖို့အတွက်ပဲကျွန်တော်ပြန်ညှိပေးမှာ။ API 20111အဲ့ဒီပုံစံမျိုးနဲ့ကျွန်တော်ခိုင်းပါပါ။ကျွန်တော် EasyM ကိုပါတို့ကတော့ဒါတော့သူရဲ့ cost form မှုတီးပြီးတော့ fee ကိုပါ low balance ကိုတွတ်တာပေါ့။အဲ့တော့ကျွန်တော်ကတော့ low balance နဲ့ပတ်သက်ပြီးကျွန်တော်သင်တဲ့ theory တော့နှစ်ခုပဲရှိတယ်လို့သင်တယ်။ပထမတစ်ခုကပါလဲဆိုတော့ဘန်ဝိတ်ကိုပိုမိုကောင်းစေခြင်းလို့နောက်တစ်ခုကတော့မလုပ်ချင်လို့လေဆိုတော့ဘန်ဝိတ်ကို ကျွန်တော်တို့ကနေပြီးတော့ safe ဖြစ်စေအောင်တဘောကတော့ဘယ်လိုမျိုးလဲဆိုတော့ primary link down သွားရင် secondary link နေအလိုလုံးမဲ့ဆိုတဲ့ပုံစံမျိုးပေါ့အဲ့လိုပုံစံမျိုးနဲ့ကျွန်တော်တို့ load balance ကိုကျွန်တော်ကနားလေတာအဲကျွန်တော် configuration settings တွေပြောရအောင်ကျွန်တော်ဒီမှာပဲပြပါမယ်ဒါတော့အလိုနဲ့တိတိသားသားပြမှာပါဒီနှစ်ခုကတော့ဒီလိုပဲချိန်ထားမှာဆိုတော့ကျွန်တော်ဒီအပိုင်းလို့တော့ကျွန်တော်မပြောတော့ဘူးဒီဘောမှာကျွန်တော်ဘယ်လိုလှုပ်လဲလဲဆိုတော့ဒီမှာရှိနေတဲ့ internet line 6လိုင်းလုံးကိုကျွန်တော်ဒီတိုင်းပဲ internet line တွေပေးလိုက်တယ်ဟိုဘယ်ချမ်းကနေပြီးတော့ နောက်ထပ်တို့ကိုပြမှာဘက်ကန်လင့်ဟောရဲ့ဒီမှာနောက်ထပ်တစ်ခုထည့်ထားလိုက်တယ်အဲ့ဒါလည်းဒီလိုပဲပေါ့10.7.7.253ဖြစ်လိမ့်မယ်ပြီးွားရင်ကျွန်တော်ကအတွင်းအင်တာနက်လန်ဟောကြောက်ဗာနဲ့ပေးထားဆိုတော့192.165.0/24နဲ့ကျွန်တော်ပေးထားလိုက်တယ်ဒီလိုပေးထားပြင်းတဲ့ခါကျတော့ကျွန်တော်ကနောက်ဘယ်လိုလုပ်လိုက်လဲဆိုတော့ပထမဆုံးညီနေတယ်ကျွန်တော်တို့1နဲမှာရှိနေတဲ့ IP address ကိုကျွန်တော် assign လုပ်တယ် MikroTik ထဲမှာဒါမှ Assign လုပ်လဲဆိုတော့ Imi တက်တ so ဲ ized, ့အဲ့ဒါလစ်တဲမှာသွားပြီးတော့ assign လုပ်တယ်ဒါပေမဲ့ကျွန်တော် assign လုပ်တာပေါ့ဒီပေါ်မှာကြတော့ slot 24နဲ့ကျွန်တော်တို့ရေးထားတယ်အကယ်ဒါ slot 24မဟုတ်ဘဲနဲ့ကိုကတိတ်ပြီးတော့အရင်ပေးရတာမျိုးမကြိုက်ဘူးဆိုရင်တော့ကျွန်တော်ကတော့အကျန်ပေးချင်တာ static ပေးလိုက် DC မပေးနဲ့ static ပေးလိုက် slot 30နဲ့ပေးလိုက်ပြီး वाय 1နဲ့2နဲ့ပဲပေးပြီးတော့ slot 30နဲ့ပေးလိုက်တယ်ဆိုရင်တော့အကယ်လက်စော့တဲ့ customer တယောက်မျိုးက reline နေရတယ်ဒါရိုက်ထိုးပြီးတော့သူ internet တုံးလို့မရတော့ဒါတော့အလုံးနဲ့တည်ပြီးသားဖြစ်မှာပါပြီး वाय damage ether 1ကို ကျွန်တော်ရွေးပေးလိုက်တယ်ဒါတော့ခုကျွန်တော်1ကိုအဆိုင်ချတာပါနင်းနေတော့တေးသွားတယ်အဲ့မျိုးကျွန်တော်ဒီမှာ ether 1 2 3 4 5ကိုကျွန်တော်1 2 3 4ကိုကြတော့ကျွန်တော် internet line လေးလိုင်းကျွန်တော်ထည့်ပေးထားတယ်ဒါ ether 5ကိုကြတော့ကျွန်တော်မလိုလိုက်ရလေဆိုတော့ဒါကျွန်တော်ကဒါ LAN တော့ကျွန်တော်ပြီးသုံးပါဗော။ဘာလို့ကျွန်တော် RB 941မှာပြထားတာဆိုတဲ့ခါကျတော့ဒီလိုပုံစံမျိုးကျွန်တော်ပြလို့ရအောင်ပါဦး ဒီကောင်เนี่ยじゃတော့ဘယ်လိုဖြစ်လို့ဝင်နေရလဲဆိုတော့ဒီ dynamic server တွေဝင်နေရတဲ့အကြောင်းရင်းကကျွန်တော်ကအဲ့ဒီ internet line တစ် line ချင်းစီမှာကျွန်တော် DNS ကို DHCP server တွေမှာထည့်ထားရတဲ့အကြောင်းဒီမှာကုံတော့အဲ့လုံကို shit တွေကုံတော့အများကြီးပေါ်နေရဒါမှမဟုတ်ကျွန်တော်နောက်ထပ် server မှာလည်းရှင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 ်းနဲ့ရှင်းရှင်း၄၄ဆိုပြီးကျွန်တော်နောက်ထပ်နှစ်ခုကိုကျွန်တော်ထည့်ပေးထားလိုက်တယ်ဒါဆိုကျွန်တော်တို့ပြီးတော့ DNS ဆိုတော့ကျွန်တော် RAM Wi Wi RAM Wi ကကျွန်တော်မလိုလိုက်လဲဆိုတော့ကျွန်တော် no scope ကိုကျွန်တော်ဒီလိုမျိုးခွဲလိုက်တယ်ဘယ်လိုမျိုး no scope ကိုခွဲလိုက်လိမ့်လဲဆိုတော့ when i went say 5.1 one 5.30အဲ့ဒါ slash 27နဲ့မှာရှိနေတဲ့ dia user group ပါအဲ့ကိုကျွန်တော်봐ပြ default dicb ပေးတယ်အဲ့ဒီ user group default dicb ပေးထားတဲ့ account ကကျွန်တော်ကမလုပ်ဘူးလဲဆိုတော့ကျွန်တော်ကအဲ့ဒီ dicb ကြပြီးတော့ဝင်သွားတဲ့အချိန်မှာ internet ပြီးမသုံးဘူးဘယ်လိုမျိုးလဲဆိုတော့ laptop တွေပါလာမယ် computer တွေပါလာမယ် network join ရှိလို့ဒါမှမဟုတ် wifi password သိလို့ဆိုပြီးဝင်သွားတဲ့အချိန်မှာလဲ internet ကအလုပ်ပြီးမလုပ်တော့သူတို့ကကိုယ်တို့ကျွန်တော်တိုင်ိုင်းလို့ထားမယ်ပြီးတော့မှကျွန်တော်တို့ကဒီမှာ봐လို့လိုက်လဲဆိုတော့ အဲ့ဒီ client list တွေပေါ်မှာကျွန်တော်ကနေပြီးတော့ပြန်ပြီးတော့ make steady လုပ်ပြီးတော့မှကျွန်တော်ဘာလုပ်မှမလဲဆိုတော့အဲဒီကကြာကျွန်တော် IP နောင်းနဲ့ပြန်ချပေးမယ်အဲ့ IP ချပေးတဲ့အကောင့်တွေကဘယ် IP ညာဘယ် group ကိုသွားအဲ့ group ကဘယ်11ကိုသွားဆိုကျွန်တော်အဲ့လိုမျိုးပြန်ခွဲပေးထားတာအဲ့ကောင်တော့ဒီမှာကျွန်တော် group 1 W group 1ဆိုတော့11ကိုသွားပါပေါ့ဒီမှာကျွန်တော်6 group လုံပြထားတယ်9 33ကနေပြီးတော့9 5.63ကိုကြာကျွန်တော်က11အနေသွားမယ်ပေါ့ဂျန်တဲ့ကောင်တွေပဲ5.65ကနေ5.94ကြာ group 2ကိုသွားမယ်5.97အနေတော့ 5.126ကိုကြာ group 2ကိုသွမ်းမယ်5.129နဲ့5.158ကိုကြာ group 4အဲ့တော့14ကိုသွားမယ်ကျွန်တော်အဲ့လိုမျိုးကျွန်တော်ခွဲလိုက်တယ်အဲ့တည်းမှာကျွန်တော်နောက်ထပ်ပို့နေရကြီးရှိတယ်ပို့နေရကိုလည်းကျွန်တော်မှတ်ထားတယ်အဲ့တော့ကျွန်တော် reserve နေတယ်ထားထားတယ်။ဘာကြောင့်လို့မှားထားရလဲဆိုတော့ကျွန်တော်တို့ကကျွန်တော်အဲ့မှာလိုမျိုးဒီ ACB ချပြီးတဲ့အချိန်ပြီးွားရတယ်အဲ့ဒီ ACB ချရတဲ့ပို့ကိုကျွန်တော်မလုပ်ထားလိုက်တယ်ဆိုတော့တခါကျွန်တော်မနက်ကပြောက်သွားမျိုး reply only ထားထားလိုက်တယ် reply only ထားပြီးွားရင်ကျွန်တော် allow api release ကိုကျွန်တော်ဖွင့်ပေးလိုက်တယ်အဲ့နောက်မှဆိုဘယ်လိုဖြစ်လဲဆိုတော့ standing နဲ့ဝင်ပြီးတုံးကြမှာဆိုလို့အဲ့လိုမျိုး ਨੇ ၃နိုင်ရည်လည်းရှိတယ် အဲ့တော့ကျွန်တော်အဲ့ဒါကိုလည်းလုတ်ထားလိုက်တယ်အဲ့လိုလုတ်ထားတဲ့အခါကျတော့နည်းနည်းဒီကျွန်တော်ခုအဲ့လိုရတဲ့ case တွေမှာအဲ့လိုခြေစော့လဆော့ရဲအများကြီးရတယ်များတဲ့အခါကျတော့အဲ့လိုမျိုးလုတ်ထားတဲ့အခါကျနောက်ပိုင်းကျတော့ညီနေနေဝါးဝယ်ဗျာ customer တွေနည်းနည်းပတ်ပါတော့ဒီလိုလေးလမ်းကြောင်းပေးရတာပေါ့အဲ့တော့ကျွန်တော် DHCP ချရတယ် DHCP ချရတဲ့ဆိုရင် IP တက်ထရရနေလို့ DHCP server ဘောက်ကျွန်တော်တွားပြီးချရတယ်အဲ့ DHCP setup ဆိုတော့ကျွန်တော်နှိပ်ပြီးချလိုက်ရင်သူ့ flow time တွားလိုက်အဲ့မှာကျွန်တော်ဒီတော့ dynamic DNS ဝင်နေလိုက်မယ်အကုန်လုံးဖြတ်လိုက်ဖြတ်ပြီးရင် Google ရဲ့ public DNS server ဖြစ်တယ်8.8.8.8နဲ့8.8.4.4ကိုကျွန်တော်အဲ့နှစ်ခုကိုကျွန်တော်ပြန်ပြီးတော့ကျွန်တော် map in တွဲပေးလိုက်တယ်ပြီးတော့ကျွန်တော် DHCP ချပေးလိုက်တယ်ပြီးတော့ဒီမှာချလာမယ့် user တွေကိုကြောက်ဒီ list ထဲမှာချလာမှာ list ထဲမှာချလာမှာဟာကြောက်ကျွန်တော် make static နဲ့ကျွန်တော်ပြန်လောက်ပြီးတော့ကျွန်တော်နိုင် IP ကိုကျွန်တော်ပြန် assign ပြန်ချပေးလိုက်တယ်အဲ့လိုပုံစံမျိုးနဲ့ကျွန်တော်သုံးတာပါဒါတော့အခုကျွန်မ DHCP scope ကိုကျွန်တော်ထည့်ပေးလိုက်တယ် 5. when i knew one thing fire one when i knew one thing fire 0.30ဆိုတေ relax, ာ့ပြိတော့မှာပြောတဲ့ dsb code အတိုင်းကျွန်တော်ထည့်ပေးလိုက်တယ် okay အဲ့ဒါပြီးသွားကျွန်တော်ဘာလုပ်လိုက်လဲဆိုတော့ nad ကိုကျွန်တော်ပရမောင်းစအောင်ね nad on နေခါမှာအလုပ်လဲទីကြတဲ့အတိုင်းပဲ nad က microtin မှာနှမျိုးသုံးလို့ရတယ်ဘယ်လိုမျိုးနောက်ထပ်သုံးလို့ရသေးလဲဆိုတော့ဒီလို source address မှာမကြီးပဲねဒီ out interface ဘယ်ရောက်ထွက်မယ်လဲဆိုတာပြောလို့ရတယ်ဒါမှမဟုတ်ဒီမှာဒါ out interface ဘယ်ရောက်ထွက်မယ်ဆိုပြောမယ်ဆိုရင်ကျွန်တော်အများကြီးရမှာ6ခုလောက်ရရမှာပေါ့เนาะဘာလို့လဲဆိုတော့ ether 1ကလည်းထွက်မယ် ether 2ကလည်းထွက်မှာ ether 3ကလည်းထွက်မယ်အဲ့လိုရရမှာ အဲကျွန်တော်အဲ့လိုမျိုးရေးတော့မရေးမနဲ့ကျွန်တော်ဒီຈောင်းနဲ့ရေးလိုက်တယ်ဘလို့ရေးလိုက်တယ်ဆိုတော့ source and identity ដែរဖြစ်ကျွန်တော် source ဒီ IP ကနေပြီးတော့ masquerade လုပ်လိုက်ဆိုပြီးကျွန်တော်ပြောလိုက်တယ်ဒါ andy လို့ဒါဒီຈောင်းလေးနဲ့ရှင်းသွားအောင်ပေါ့နော်အဲ့လိုကျွန်တော်ရေးလိုက်တယ်ရေးပြီးတဲ့အခါကျတော့ကျွန်တော်ဘာနောက်ထပ်လုပ်လဲဆိုတော့ကျွန်တော်ပြန်ပြောပြ एड्रेस လစ်တွေကိုကျွန်တော်ပြန်မှက်တယ်ကျွန်တော်ပြန်တော့ပေးထားတဲ့ एड्रेस လစ်တွေအတိုင်းပဲရိုးရိုး default block ကို5.1ကနေပြီးတော့5.30ထိကျွန်တော်ပေးလိုက်တယ်ပြီးသွားရင်11ကိုကြတော့ firewall 33เนี่ยนะ fire.6c3 ကို पे တယ်ពីတော့ကျွန်တော် पे ထားတယ် slash 207 scope အတိုင်းကိုကျွန်တော်ပြန်ပြီးဒီထဲမှာရေးထားတယ်ဒီထဲမှာရေးထားဟာဘယ်မှာကျွန်တော်ပြန်သုံးမှာလဲဆိုတော့ main game မှာကျွန်တော်ပြန်သုံးမှာပါအဲ့တော့ကျွန်တော် main game ကိုမသုံးခင်ကျွန်တော်ပထမဆုံးဘာလုပ်လိုက်လဲဆိုတော့ default rule ကျွန်တော်ပြီးတော့မှာကြော်တယ် firewall ကိုကျွန်တော် default rule ရေးလိုက်တယ် default ဘလောက်ကျွန်တော်လုံတယ်ဘလောက်ရေးလိုက်လဲဆိုတော့ပထမတစ်ခုကကြတော့ဒီမှာ drop ကျွန်တော်လုပ်မှာဒီမှာကျွန်တော် presentation ကျွန်တော်ရေးတဲ့အချိန်မှာဘာတစ်ခုဂျန်ခဲ့လဲဆိုတော့ကျွန်တော်ဖော်ပြဖို့ကျွန်တော်ဂျန်ွားလို့ ကျွန်တော်ပါသေးလားတော့မသိဘူးပါတယ်ဗျဒီဘက်မှာပါတယ်ကျွန်တော်ပြန်ပြပေးမယ်အဲကျွန်တော် default root ကိုရေးတယ်ဘာလို့လဲဆိုတော့ကျွန်တော် drop ချမယ်အဲ drop ချမယ်ဆိုရင်ဒီမှာကျွန်တော်ပြီးတော့ adrenaline ရေးတာရှိရလေအဲ adrenaline ရေးတဲ့ default block ဆိုတော့ adrenaline ကိုကျွန်တော်ရွေးပေးလိုက်တယ် action ကိုကျွန်တော် drop ချပေးလိုက်တယ်ပြီးတော့မှဂျန်နဲ့ block လောက်ထားတဲ့အတောကျောင်းဂျန်နဲ့ root ကတော့ allow ကိုကျွန်တော်တစ်ခုပြန်ရေးပေးလိုက်တယ်တေးကြွားအောင်လို့အဲကျွန်တော်တစ်ခွထုတ်ထားတဲ့အတောကျောင်းတေးကြတဲ့ dihp scope နဲ့ကြာနေမဲ့ဘယ် client ပဲမဆို tablet တွေ mobile phone တွေအကုန်လုံးက internet မထွက်တော့ကျွန်တော်အဲ့လိုပုံစံမျိုးနဲ့ကျွန်တော်ပိတ်ထားလိုက်တယ် โอเคพี okay, e ่ว่าเราจะบาเลิแล้วเราจะมันเกรูเย e ิยนะมันเกรูก็တော e uh, ့เยิ le, o, um, ้มเยินนี u, o, uh, uh, ่ก so ็တေ o, ာ့อမျိ do, ုးမျိုးရှိတယ်ဗ so, e ျာတချ uma, ို့ကြတ ja ေ uh, ာ့လဲဒီ route list เนี่ยมาตัวကြီ ja းပြန်ရေးတာလည်းရှိတယ်ဒါပေမဲ့ကျွန်တော်ဒီမှာมันเกรูကိုရေးတဲ့အခါမှာလိုလဲကူကူဖြစ်အောင်လို့ကျွန်တော်ဒီမှာရေးတာအဲ့ဒီတိုင်းလည်းကျွန်တော်ဟိုမှာလဲအဲ့လိုပုံစံလိုလဲကူကူပဲကျွန်တော်လုံးခဲ့တယ်အဲ့တော့ဟိုมันเกรูဆိုတာပါလဲဆိုတော့အဓိကတော့ packet တွေကိုကုန်လို့ mac လောက်လိုက်တာပဲမျိုးလုံးတိမမြင်အောင်ပြမယ်ဆိုရင်ကျွန်တော်တို့က day size တစ်ခုမှာ check in ဝင်ကြတယ်အမျိုးမျိုး length မျိုးမျိုး check in ဝင်ကြတယ်အားလုံးတိမှာပါအဲ့တော့အဲ့မှာ ကျွန်တော်တော့နေပြီးတော့ခီးသော luggage aid တွေကိုကျွန်တော်봐လို့လဲ။သွားတဲ့နေရာမှာတနေရာတွေကိုပဲသွားတာ။ luggage ရှိတွေအကုန်လုံးဟာသူ့ရဲ့ tray တိုင်းပဲတနေရာတွေသွားပြီးတော့မှာကျွန်တော် outside အပြင်ဘက်ကိုရောက်တော့မှာ봐လို့လဲဆိုတော့ဘယ်လီချောင်းလမ်းမှာဘယ် package ကိုတင်ဝင်ဆိုတဲ့ဟာပြန်ရွေးတာ။ manned သဘောတရားလဲအဲ့လိုပဲ။သွားနေတဲ့ pre-routing router ကိုလာပြီးအရင်ဆုံးဝင်မဲ့ pre-routing မှာအရင်ဆုံး route မလုပ်ခင်မှာသွား봐လို့လိုက်လဲဆိုတော့အဲ့ဒီ package တွေကိုလုံး making ကက်ໄວ့လိုက်တယ်။ဘယ်ဟိုဘယ်ဟိုသွားဆိုပြီး making ကက်ໄວ့လဲအဲ့ဒီပုံစံမျိုးပဲကျွန်တော်လုပ်ထားတာပါ။ဒီပုံစံမျိုးဟာလဲပဲ။အဲ့တော့ကျွန်တော် pre-routing လုပ်ထားတဲ့ခါကျတော့ ချင်းမှာ pre rounding နဲ့ကျွန်တော်ယူရတယ်။ man geru ရဲ့သဘောတရားတော့ if then ပေါ့နော် action ကိုယူတာပေါ့ if ဆိုတာကတော့သူ့ရဲ့ condition နေရဲ့ condition နေကိုအက္ကိုက်ကိုကြည့်တော့ connection နေအလုံးကိုိုက်တဲ့ဆိုရင် then တခြား action ကိုကျွန်တော်ယူမယ်ဆိုတော့ပုံစံမျိုးကျွန်တော်ယူတာပေါ့အခုကျွန်တော်ကဒီတော့ပြောတဲ့ pre rounding လုပ်တယ် pre rounding လုပ်ပြီးတော့ကျွန်တော် address list မှာကျွန်တော်ရေးခဲ့လိုက်တယ် group 1 w1 lan 1ဆိုပြီးကျွန်တော်ရေးခဲ့လိုက်ပြီးတော့ကျွန်တော် address list ကိုကျွန်တော်ရေးထားရှိတယ်အဲ့တော့ကျွန်တော်ဒီမှာယူေးပေးလိုက်တယ် ဒီမိလိုက်ွေးကျွန်တော်ကဒီနှစ်ခုတ်ကြိုက်တယ်ဆိုရင်အရှင်မှာဗာပြရမယ်ဆိုတော့ routing ကို mac ပေးလိုက်ပါလို့ပြောလိုက်တယ်။ဒီဘောကတော့ပြားကျွန်တော် baggage tag ကိုကတ်ပေးလိုက်တယ်သူကကျွန်တော်ကတ်ပေးလိုက်တယ်။ကတ်ပေးလိုက်တဲ့ routing mac ကိုသူကမြေးတယ် routing mac ဘယ်တဲ့ကိုထဲမှလည်းဆိုတော့ကျွန်တော်ကနောက်ထပ်တစ်ခုကျွန်တော်ရွေးပေးလိုက်တယ်။ wlan 1ဆိုပြီး1 1 1ဆိုပြီးကျွန်တော်ရွေးပေးလိုက်တယ်။ဒီ1 1ဆိုတာကတော့ဒါနာမည်ပဲကျွန်တော်ပေးတာဒီ1 1ဆိုတော့ကျွန်တော်ရွေးပေးတာပြီးရင်ကျွန်တော်မလုပ်လိုက်တော့ဆိုတော့အဲ့တိုင်းဖြတ်သွားဆိုပြီးကျွန်တော်ပြောလိုက်တာဒါမှမငယ်အောင်ဒါရှင်းရှင်းလင်းလင်းရရပေါ့ဒီမငယ်မှာနောက်တစ်ခုရှိသေးတယ်ပြားဒါတော့ဒီတဲမှာမပါဘူးဘယ်လိုမျိုးလဲဆိုတော့ တခါလေတချို့ရေပေါ့ဒီ IP address list တွေเนี่ยကျွန်တော်တို့ပိတ်တာရှိတယ် IP address list တွေရေးရေးပိတ်ရတာရှိတယ်အဲဒါအဲ့လိုရေးရေးပိတ်ရတာခက်တယ်ဆိုရင်ဒီမှာကျွန်တော်တို့ကနေပြီးတော့ဒီ add to source destination လို့ S to S to destination address list လို့ပါရိုးနဲ့ပြီးပြီးတော့လုပင်းပတ်ထားလို့ရတယ်အဲ့တော့ user နေကနေပြီးတော့ဥပမာတစ်ခုခုပေါ့ www.facebook.com ဝင်တယ်ဒါမှမဟုတ် www.youtube.com ဝင်တယ်သူတို့မဝင်စေချင်ဘူးဆိုတော့ address list ကြီးအများကြီးရှာနေရတာမျိုးခက်တယ်ဆိုရင်အဲ့ဒီထဲမှာထည့်ထားလိုက်ထည့်ထားလိုက်နေပြီးွားရင်ဒီအောက်မှာဘာပြန်မေးလို့ရလဲဆိုတော့ ကျွန်တော်တို့ကနေအဲ့မှာ address list တွေကိုနာမည်တစ်ခုပေးထားလိုက်အဲ့ဒီပေးထားတဲ့ address <laughs> list နာမည်ကဘယ်မှာပြန်တွဲရွေးလို့ရရလဲဆိုတော့ firewall နဲ့မှာတွဲပြီးပြန်ရွေးလို့ရရတယ်ဘယ်နာမှာတွဲရွေးလို့ရလဲဆိုတော့ destination list မှာတွဲရွေးလို့ရရတယ်ကျွန်တော်ရှားတော့ရှားပြင်မှာเนาะဒီအဲ့ဒီကျွန်တော်တို့ပြီးတော့ပြောတာ manned rule မှာလောက်တဲ့အားလုံးကဒီ destination address list မှာပြန်တွဲရွေးလို့ရရတယ်အဲ့လိုရွေးရတဲ့ဆိုရင်၄လုံးလောက်ပြန်ကြည့်မဲ့ဆိုဘယ်လိုပုံစံဖြစ်သွားအောင်လဲဆိုတော့ firewall မှာ ဒီ DNS ကနေပြော run လိုက်တဲ့ဒီနံမေးอ่ะ IP ပြန်ကြရပါ့မန်ကယ်ထဲမှာသွားပေါ်နေအဲ့ဒီမန်ကယ်ထဲမှာပေါ်နေအဲ့ဒီ IP ဒီမှာပြန်လာပြီးတော့ပြန်ပြန်ထဲထလိုက်တာပြန်ထဲတဲ့အခါကျတော့ if က connection ရဒီမှာသွားပြီးတော့သွားတိုက်နေတယ်သွားတိုက်နေတဲ့အ दौरान ကျွန်တော်တို့ action ရသူ့ draw chart ခိုင်းနေတယ်ဆိုလဲလိုရတယ်ဒါလဲပဲနောက်တစ်မျိုးတုံးလို့ရအောင်ပေါ့เนาะကျွန်တော်ကဒါတော့ကျွန်တော်ဂျုံလုံးပြောပြရတာပါအဲကျွန်တော် mac round နေပေးတယ်ပြီးွားရင် wlan1 ကို routing mac ပေးလိုက်တယ်ပေးလိုက်ပြီးွားရင်ဒါကျွန်တော်မန်ကယ်မှာဒီလောက်ပဲကျွန်တော်ရေးလိုက်တယ် ဒီမျိုးရတဲ့ခါမှာကျွန်တော်ကဘာလုပ်ရလဲဆိုတော့ routing table ကိုကျွန်တော်တို့ထည့်တယ်ဒါကဘယ်တော့မှသွားထည့်ရတော့ဒီ routing table ကဂျာတော့ IP နဲ့ route ဆိုတဲ့နေရာထဲမှာတွေးရတာပါ route table ပါ route table မှာကျွန်တော်တို့ဘလိုရေးလဲဆိုတော့ပထမတစ်ခုကဂျာတော့အလုံးသေးတဲ့အနေနဲ့ default route ကိုရေးမယ်ဆိုရင်0.0.0/0ပဲ0.0.0.0/0အဲ့ဒါကျွန်တော်ဘယ် route ဆိုကုန်ထည့်မယ်လို့ပြောတာပဲအဲ့တော့ကျွန်တော်အဲ့လိုထည့်မယ်ဘယ်နှစ်အစားထည့်မလဲကျွန်တော်တို့ပထမဆုံးပေးထား1.1ဖြစ်တယ်10.1.1.1 အဲ့တော့10.1.1.1ဆိုတော့ရိုက်လိုက်တာတပြန်နေဂိတ်ဝေးကဘာဖြစ်သွားလဲ receive အီတာဝင်အီတာ1ထွက်မယ်ဆိုတာဖြစ်ပြွားပြရည်။တัวရုတ်ဖြစ်သွားမှာပဲပြီးသွားရင်ကျွန်တော်ဗာပေးလိုက်လဲဆိုတော့ routing map မှာကျွန်တော်ပြီးတော့ရွေထား Wlan 11ကိုရွှေးရွှေးပေးလိုက်တာ။အဲ့တော့11ဆိုပြီးကျွန်တော်ပြီးတော့ man game မှာ11နဲ့ကျွန်တော်ပေးထားတဲ့ address list ကဒီထဲဝင်လာပြီဆိုရင်ဒီထဲနေပြီးတော့ route ကထွက်မယ်ဆိုရင်10.1.1.1ကမထွက်တော့မြင်နေရမှာထွက်တော့။အဲ့လိုပုံစံကျွန်တော်လုပ်ထား။ဟိုဆာမဂီတိုရိုးပြတဲ့လုံကကြတော့ဘလိုမျိုးလဲဆိုတော့ Google ကို behavini thread facebook ကို behavini thread ဆိုတော့ traffic ကိုကြရွားပါဗျာအဲ့ဒါကြတော့ကြီးကျင်နေဆိုရင် MUN ရန်ကုန်မှာလောက်ပါတယ် MUN အရင်ပထမချိန် MUN မှာရှိသေးရဗျာ presentation မှာတစ်ချက်လည်းကြည့်ကြည့်ပါဗျာအဲ့ဒီပုံစံဝင်ကျွန်တော်တို့ကပြန်ကြည့်ပြီးတော့ကျွန်တော်ကဒီပုံစံကိုကျွန်တော်ပြန်ရေးထားပါဒါကျွန်တော်တို့ကဒီလို error ကိုအဲ့လိုရေးရောဗောနော်အဲ့ scan row ကိုရေးမှဆိုလင် 0. destination error မှာ0.0.0.0/0 gateway မှာကြတော့ standard 2.2.1အဲ့ဒါဆိုရင် तू က receive ether 2ကနေထွက်မယ်ကျွန်တော်ကအခု ab951 မှာစိုင်းထားတာက2ခုဖြစ်တယ်じゃあ ether 1နဲ့ ether 2ကじゃあအလုပ်တူတူလုပ်မယ်သူတို့က load sharing traffic ရာသူတို့သက်ဆိုင်ရာ1 line ရမယ် तू ထွက်မယ်တခြား line ရတယ် तू မထွက်တော့ဘူးโอเคအဲ့ဒါဆိုကျွန်တော်ဒုတိယတစ်ခုကိုကျွန်တော်မ얘ထားတော့ဘူးနောက်ခါကျွန်တော်봐ပြမှာလဲဆိုတော့ center management တုံးမယ် line ရကြတော့ तू က backend link line တုံးမယ်ဆိုတော့ load balancing ပုံစံတုံးမယ် load balancing ပုံစံတုံးမယ်ဆိုတဲ့အခါကြတော့ တချို့ကြီးလေရှိရပြီဒီမှာကျွန်တော်တို့ဂိမ်းဝင်းမှာနောက်ထပ်ထည့်လိုက်ရင် round လို့ဘယ်ပုံစံလို့လုပ်တယ် round လို့ဘယ်ပုံစံလို့လုပ်လဲအဲ့ဒီပုံစံကကြတော့ဒါ load balancing round လို့ဘယ်ပုံစံပေါ့နော်ကျွန်တော်ကကြတော့ fail over တုံးအောင်လုပ်ပထမသူ့ရဲ့ primary internet line ကိုပဲသူ့သုံးတယ် primary internet line သုံးနေရနေပြီတော့ primary internet line က down တော့တဲ့အချိန်じゃရင် secondary internet line ဖြစ်တဲ့တခြားအဖွဲ့အစည်းကနေပေးထားတဲ့သူ့ရဲ့ line ကိုသူသုံးတယ်အဲ့ဒီတွေ့ပုံစံမျိုးရေးတာဆိုတော့ကျွန်တော်ဘယ်လိုရေးလဲဆိုတော့ recursive ပုံစံမျိုးနဲ့ရေးတယ် recursive ပုံစံကဘယ်လိုမျိုးလဲလို့ပြောရမလဲဆိုရင်တော့ မြေလုံးနဲ့မြအောင်ပြရမယ်ဆိုတော့ကျွန်တော်တို့က default round ဖြစ်တဲ့0.0.0.0/0ကိုကျွန်တော်လှမ်းထောက်တာမဟုတ်ဘူး DNS server တစ်ခုခုပုံကိုကျွန်တော်လှမ်းထောက်ထားလိုက်တာအဲ့ဒီ DNS server ကိုပဲ0.0.0ကိုပြန်ပြီးထောက်ခိုင်းထားပြီးတော့ကျွန်တော်သုံးလိုက်တာအဲ့လိုသုံးတဲ့အနေနဲ့ကြောင့်ဘလို့ကောင်းလဲဆိုတော့ကျွန်တော်တို့က DNS တစ်ခု down သွားပြီဆိုတော့ね primary link က DNS down သွားပြီဆိုတော့ねသိကြတယ် secondary နဲ့သူအလိုလိုကူးသွားလိမ့်မယ် data microtin မှာအဲ့ဒီတစ်ခုကတော့တော်တော်ကြီး response နိုင်အញ្ញမ်းမြန်တယ်ဘယ်လောက်ပဲကြာလဲဆိုတော့ within 20 20စက္ကန့်လောက်ပဲကြာတယ်20စက္ကန့်လောက်နေတာနဲ့တပြိုင်တည်းချက်ချင်းတက်သွားလိမ့်မယ်ဗျအဲ့တော့ဒီဒီမှာကျွန်တော်မလိုလုံးလိုက်လဲဆိုတော့ပထမဆုံး DNS ဖြစ်တယ် Google ရဲ့ public DNS ဆိုတဲ့8.8.8.8ကိုကျွန်တော်အရင်ဆုံးပြောထားလိုက်တယ်ပြောထားလိုက်ပြီကျွန်တော် gateway ကိုကြည့်ရွှတ်မှာဆိုတော့10.3.3.1ထွက်မှာအဲ့တော့ကျွန်တော်ဒီမှာ routing map ကျွန်တော်မပေးဘူးဒီမှာ routing map ပေးလိုက်ရင်အဲ့လို balance လင်းလုံးမလိုဘူး အ hey, like like you ဲ့တော့ပြီးသွားပြီဆိုရဲပြန်ကျွန်တော်ဘာလို့လဲချက်ကိဝကိုကျွန်တော်ပင်းထားရတယ်အဲ့မှာချက်ကိဝမှာ function တစ်ခုရှိတယ်ဘာလို့လုပ်ရလဲဆိုတော့ပင်းလို့ရတယ် ARB တုံးလို့ရကျွန်တော်ကတော့ပင်းတာကိုသုံးတယ်ပင်းတာကတော့ तू က तू မှာ second timer ရှိတယ် तू second timer မှာဒီမှာ तू ပင်းကြည့်နေတယ်အဲ့ပင်းနေတဲ့ခါမှာ तू respond time ပြောင်းနေဆိုတော့ဒီ link ကလုံးလုံးတွေဆိုထင်တယ်လုံးနေတာပေါ့နော် load balancing မှာအယူအဆမျိုးမျိုးရှိတယ် physical downer လဲ load balancing က physical downer မျိုးလဲရှိတယ် internet physical မထောင်းသွားအောင် internet service down သွားလဲရှိရဲကျွန်တော်တို့ကဒီမှာယူဆတာကကျွန်တော် internet service down တော့ကျွန်တော်ယူဆတာတာ physical ကိုယူဆအောင် internet service down เนี่ยအတွက်ကြောင့် physical down တော့လေဒီ logic ကဘယ်လိုဖြစ်သွားမလဲဆိုတော့အတူတူပဲဖြစ်သွားမှာပဲအကင်းတော့ physical down မှာဒီ internet line ကတက်မယ်ဆိုရင်တေးကြတယ် internet service မြန်နိုင်မတက်တော့သူက secondary မတက်တော့ primary မှသူနေနေအောင်မှာပဲဒါပေ internet ကလုံးဝမထွက်တော့မချိန်းွားတော့အဲ့အဲ့ logic ကြောင့်ကျွန်တော်ကနေပြီးတော့ဒီလိုပုံစံကျွန်တော်ကပေးထားတာပါအဲ့တော့ကျွန်တော်ဒီမှာပေးလိုက်တယ်ပြီးပြီးသွားတဲ့ပုံစံနဲ့တဲ့ ကျွန်တော်ဒီမှာဒီတိုင်းပဲ receive iterator သူရထွက်လို့ပြောလိုက်တယ်နောက်နောက်ခုကြာကျွန်တော်បားလုံးလိုက်လဲဆိုတော့အဲ့ဒီ receive iterator လေးညောထွက်ခိုင်းတဲ့ဟာကိုကျွန်တော်ကဘယ် ਉਹ ပြန်ထောက်လဲဆိုတော့ဒီ8.8.8.8 default gateway နဲ့ကျွန်တော်ပြန်ထောက်လိုက်တယ်အမှ destination ကိုတော့ဘာဝင်ပြလိုက်လဲဆိုတော့ကျွန်တော်က0.0.0/0ဆိုပေးလိုက်တယ်အဲ့တော့ပထမဆုံးကပြီးတော့ထွက်မဲ့ iterator ဘယ် ਉਹ လမ်းသွားလဲဆိုတော့ကျွန်တော်လမ်းထောက်တာက Google public DNS ကိုကျွန်တော်လမ်းထောက်ထားတယ်အရင်ရနေပြီတော့ကျွန်တော်ကဘာလုံးလိုက်လဲဆိုတော့ scope နဲ့ target scope ကိုကျွန်တော်ညှိပေးလိုက်တယ် scope net target scope ကိုဒီမှာမှညှိဦးဆိုရင်အဲ့ကောင် recursive လုံးမလုံး scope net target scope ကိုညှိလိုက်တဲ့အခါကျတော့မင်းကဒီအိတော့အိတော့အိတော့8.8က0.0.0.0ကိုတွားတယ်ဆိုတဲ့အကြောင်းကျွန်တော်ဒီ scope မှာညှိပေးလိုက်တော့ဒီ scope ပြမရှိတော့ဘူးလို့ပြောရတဲ့အကြောင်း तू ကနေပြတော့အဲ့ rock ကနေပြအဲ့ကြောင့်မကောင်အလုပ်လုပ်ပါလေအဲ့တော့ကျွန်တော်ကဒီမှာ destination address ကို default route တိုင်းထည့်တယ်ပြီးရင် gateway ပြီးတော့ကျွန်တော်မှတ်ထားတဲ့ဒီမှတ်ထားတဲ့ဒီကောင်ကိုကျွန်တော်ပြန်ပြီးတော့ဒီမှာရေးပေးလိုက်ပြီးတော့ ဒီမှာ target group မှာတက်တီးထည့်ထလိုက်တာ ਨੇ မြန်နေဒီမှာ recursive ဆိုပြီးပေါ်လာနေပြီအဲဒီမှာမှကျွန်တော်ဘာလို့လဲဆိုတော့ကျွန်တော် routing mac ကိုကျွန်တော်13နဲ့သွားအောင်မြေဆိုပြီးကျွန်တော်ပြောလိုက်တယ်ပြီးွားရင်ကျွန်တော်တို့ကဒီလိုလို့ယူလိုက်ဆိုရင်ကျွန်တော်ဘာလို့လဲဆိုတော့ပထမ default internet ကိုထ่မမမထက်တော့ကျွန်တော်ဘာလို့လဲဆိုတော့ဒီမှာ lease ကနေပြီးတော့ကျွန်တော်ဒီမှာ static ထုတ်လိုက်တယ်ပြီးွားရင်ဒီမှာ5.33ဆိုကျွန်တော်ယူပြန်5.33ဆိုရင်ဘာရထွက်မယ်ဆိုတော့11အနေထွက်မယ် အဲ့တော့ကျွန်တော်ဒီမှာ DACV နဲ့ပြန်ချတဲ့ခါကျတော့5.33ကျလာတယ်ကျလာပြည့်တဲ့ခါမှာကျွန်တော် trace နဲ့ไลไลน์တဲ့ခါကျတော့10.101အနေထွက်သွားတယ်နောက်ကကျွန်တော်5.35ကိုကျွန်တော်ရွေးလိုက်တယ်ဆိုတော့သူက12ကထွက်ရမယ်10.2.2.1ဆိုတဲ့ဟာနေပြီးတော့သူထွက်သွားကျွန်တော်တွေ့ရတယ် data regasit ကိုကျွန်တော်ပြင်ပြရတာပေါ့ပုံမှန်ဆုံး regasit လုတ်ထားတဲ့ဆိုတော့အချိန်နေကြရင်ဒီလိုပုံစံနဲ့ regasit လုတ်တယ်ဆိုရင်တူက1 line နဲ့1 line တောင်ဖြစ်တယ်အကြေးဒါအိတော့အိတော့အိတော့အိကိုပဲတခုရင်ရပဲကျွန်တော် regasit ထောက်ထားတယ်ဆိုတော့တူပုံစံဘလိုဖြစ်မလဲဆိုတော့ round လို့ဘယ်ပုံစံလို့လုံနေလိမ့်မယ်အဲ့ round တွေပုံရကျွန်တော်ပို့ပြီးညံတယ်အဲတခုတခုပြီးမှတခုတက်တခုပြီးမှတခုတက်ပေါ့နော်ပြီးတော့ကျွန်တော်ပြောတဲ့ gateway မှာဒီ ยีလိုက်တာပေါ့เนาะเดฟาะเกวยบลาๆๆบลาโซยีเลတဲ့หาเจ้าตัวบลูမျိုးเปลี่ยนตัวเลยโซเดะขากะเจ้ารอตั๊วเเละดาไมเเม่ตัวเนเนฉิงจานะค่ำมาเปลี่ยนตัวเเละดาเราจนเราซ้านจีน้องดิรีกาซินเนี่ยหาปูพี่รอดิดาวไทน์ตัวเราปูพี่เมียนเน่โลรอจนเนียนเน่ดาเราก็จนเราน่อดาเฟโอบาปอนเซ่นลุคทายเจ้าไพรเมอร์ริ่งขึ้นเดะตันน่อ3.3.1นี่อีดา3ก็ไปถ่วนเมอีดา4อ่ะตัวดาวนี่เลยเมพี่รอจนเราอะนี่พี่รออินเทอร์เน็ตไลน์อูไม่เเผ่บูประมาณเราซ้านจีนายตันน่อ3.3.1นี่พี่รอถ่วนเนี่ยเนียนเน่หะเลยเมดาไมเเม่จนเราไปถ่าบ่าเเละโซรอ 13 group ဖြစ်တဲ့5.97 scope ထဲအဟောင်းကျွန်တော်ပေးထားတာအဲ့ဒီပေးထားတဲ့မှာ10.3 0301ပဲသူထ ्र န်နေတယ်။ Okay အဲ့မှာကျွန်တော်ကဘာဆန်းလိုက်လဲဆိုတဲ့အခါကျကျွန်တော်ကနေပြီးတော့တစ်ဖက်မှာ AB911 နှလုံးဆန်းကျွန်တော်တစ်ဖက်မှာလည်း AB911 ပဲအဲ့ဒီမှာရှိနေ NATO NATD ကြတော့ကျွန်တော်က gateway နေကျွန်တော်ကဟို output interface နေကျွန်တော်ပေးထားတဲ့အခါကျကျွန်တော်က ether3 ကိုကျွန်တော်ပိတ်လိုက်တာဟိုပဲချမ်းအောင်ပေါ့နော်1ပဲချမ်းအောင်ကျွန်တော်ပိတ်လိုက်တာပိတ်လိုက်ပြီးတော့စက္ကန့်၄လောက်ကြာတဲ့အခါကျတော့ ether3 ကနေပြီးတော့ သူဒီ line อ่ะမရှိတော့ဆိုတော့ကျွန်တော် inactive ပုံစံဖြစ်သွားတယ်ပြီး Wagner เนี่ยချက်ချင်းပဲ etherforce อ่ะ active ဖြစ်လာတယ်ဒီပုံစံเนี่ยကျွန်တော်อ่ะဆန်းတာပါပြီးတော့ကျွန်တော်ไอ้ fighter 97ကိုကျွန်တော်ပြန်3ပြန်ไลท์တယ်10.4.4.1อ่ะနေပြီးတော့ထွက်သွားအဲ့တော့သူ log in နဲ့အတိုင်းလည်းရသွားတော့ဗောဗျာအဲ့တော့ကျွန်တော်ဒီမှာပြသွားရ presentation မှာသူမကောင်းတဲ့ချက်တွေလည်းအများကြီးရှိတယ်ဗျဘယ်လိုမျိုးမကောင်းတဲ့ချက်တွေလည်းအများကြီးရှိတယ်ဆိုတဲ့အခါကျကျွန်တော်ဒီလိုပုံစံမျိုးထုတ်ထောင်ကျွန်တော် user တွေကိုကျွန်တော်တစ်ချိန်လုံးကျွန်တော်က တော်တော်ကြည့်အဆိုင်ချာပေးနေရပါတော့။အဲ့ဒီပြဿနာလေးတစ်ခုတော့ရှိတယ်။နောက်တစ်ခုကကြတော့ Temporary Office ဆိုတော့ဒါကတော့ကျွန်တော်တို့အကြောင်းမဟုတ်ဘီမဲ့တကယ်လည်းအလုံးမှလို့တဲ့ခါကျတော့ဒါကြီးကပြဿနာတစ်ခုလို့ကျွန်တော်တို့ကမြင်နေ။နောက်တစ်ခုကကြတော့ဘာရှိသေးလဲဆိုတဲ့ခါကျတော့ဒီလိုပုံစံ Internet Line တွေအများကြီးသုံးနေ။အဲ့ဒီအချင်းတော့ Internet Line တွေအများကြီးသုံးနေဘီမဲ့တကယ်တမ်းကျတော့ကျွန်တော်ကဖြစ်နေကြတယ်လို့ Internet Line အများကြီးသုံးမဲ့ဆိုဗန်ဝစ်များတဲ့ Internet Line နှစ်လိုင်းလောက်ကိုဒါဒီလိုမျိုးပုံစံလုပ်သွားမယ်ဆိုရင်ဒါ Configuration တွေလည်းရမ်းမဟုတ်သူ Router နဲ့ပတ်သက်ပြီးတော့ဒီ Router Process တွေလည်းအများကြီးမလုပ်ရဘူးလို့ကျွန်တော်ကတော့ထင်မြင်อยู่ပါတယ်ဗျ။ ဒါတော့ကျွန်တော်နဲ့ကျွန်တော်နဲ့ပတ်သက်တဲ့ဒါကျွန်တော်ဆက်သွယ်လို့ရတဲ့တရားလိမ့်စာရေးပါဗျာဖေ့စ်ဘွတ်မှာလည်းကျွန်တော်ရှိပါတယ်အများ ན་ ရှိပါတယ်ကျွန်တော်ဖေ့စ်ဘွတ်မှာဟိုအီးမေးလ်တော့မှာကျွန်တော်တခါလေးမှဖတ်တာဗျာဖေ့စ်ဘွတ်မှာကျွန်တော်အများနဲ့ရှိပါတယ်အတော့တခြားကျွန်တော်နာမည်တာများရှိတယ်ဆိုတော့ကျွန်တော်မိလို့ရပါတယ်ဗျာကြည့်ดูပါဟော